ဆိုရင်ဒီမှာကျွန်တော်တို့ကစင်ဆာလေးနဲ့စကီလေးဆင်ထားတယ်ဒါလက်အုပ်လိုက်လို့ရှိရင်မီးလင်းလာမယ်ဟုတ်ပြီမီးလင်းဒီမှာ sensitive ကိုချိန်လို့ရတယ်ဒီကနေပြီးခုလိုလောက်ချိန်လို့ရတယ်တင်လို့ရတယ်ရှော့လို့ရတယ်ဒီခလုတ်ကိုနှိမ့်ရင်မီးပြန်ပိတ်သွားမယ်ဒါဆိုရင်ဆွဲထားတဲ့ relay တွေပါအကုန်ပြုတ်သွားမယ်ပေါ့ဒါက circuit အပိုင်း control အပိုင်းပဲ control နဲ့ sensor ပဲပါသေးတယ်နောက်ထပ်ဟို high voltage တွေလဲဖို့ဆိုရင် relay တွေဆင်ရအောင်မနော်နမူနာပြတာပါလက်ရိပ်ကြလာမယ်နော်လက်ရိပ်ကြလာမယ်အဲ့ဒါကိုကောင်းအောင်ချိန်လို့ရတယ်ဟုတ်ပြီမဆိုရင်အုပ်လိုက်ရင်လင်းလာမယ်ဟုတ်ပြီဒါပြပိတ်ချင်လို့ရှိရင်ဒါလေးကိုနှိပ်လိုက်ရုံနဲ့